ဒီဇိုင်းပုံစံအသင့်နဲ့မခိုနာကော်ဖီအကောင်းဆုံးကော်ဖီစီးတွေကိုအခေချင်းနည်းပညာနဲ့ထုတ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အချောက်ခံလိုက်သလိုပြည့်ပြည့်ခြင်းမရှိပဲအခြေသွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသင့်နဲ့အကောင်းဆုံးကော်ဖီစီးတစ်စီးစီးရဲ့ထူးခြားရတာမခိုနာ ဒီမှာနိုင်ငံမှာကိုဗစ်-19ရောဂါဖြစ်ပွားခဲ့တာခုဆို6လခန့်ရှိပါပြီ။တချို့ပြန်ကူးစက်မှုတွေတိုးလာလိုက်တာဒီဇင်ဘာ29ရက်နေ့ထိတသိန်း2000ကျော်ကူးစက်ခံထားရပြီး1600ကျော်လဲသေဆုံးခဲ့ရပါပြီ။ဒါပေမဲ့ဒီနေ့ထိကိုဗစ်-19ရောဂါကူးစက်မှု2000ကများပြားနေစေဖြစ်ပါတယ်။ကိုဗစ်ကာလတာရှည်လာတာနဲ့အမျှကန္နာပေါင်းစုံမှလည်းခက်ခဲတွေနဲ့ရင်ဆိုင်နေရပါတယ်။ဒီအထဲမှာအစိုးဆုံးကကိ
Taka Iyari Covid Center ma shire tu chema kudazang ICU rega mingwe ma. Covid 19 yoga wirena kanza ni are luna rego. Chema I wina ni ne sirena wina ringa. Chema I sangsha mu bini daba. Di kane gu wimi luna rego chema I sangsha mu biya re lungan zinai ma. Lua ngu yari tong ta ya bare. Turu rui inai arai sangyuan ni bime. Kala shi cha yoja ma nare yoga piepwa nou ni jao. Chano rui tu ye gang rui. Mene tau ke ni are chi ni yang ni babi. ตั้งแค่ไหนจะตีจามตีไปไหมกูสูรุ่ยเสียแต่ตัวยี่หกเช็ดแต่ละเรื่องมีอาสูบอ่ะนะเสียใจขนาดนั้นก็ยังเป็นแม่หนีไปอ่ะกูน่าไปสู่คอยน่ะมาอย่างน้อยวอลเลนเดียเช่าแต่ลู่เตียจอชิการุ่ยเสียแต่แม่กูเชื่อมาคอยเสียลงเวเนลู่เย่มีตาสูเซมิชาลุ่มลู่เตลู่เย่สันกูเชื่อว่าโอ้ยยังเตียจอเช่าเย่กูเชื่อมันนั่นเสียจอต้องเสียจอเราไปเสียแต่วอลเลนเดียอ่ะเสียน่าเวนเทนอ่ะยังเนี่ยละไป โอเคกูเชื่อลุยเลยตัวเป็นแม่ยังสูรุ่ยเต็มตะคุมาสักเช้าเช้าสักคนเดียวสิเข้มกูจะสั่นเนี่ยสักตัวเราเนี่ยเรียนนี่อะไรวะเนาะเป็นยังเป็นแม่ละจ้าเราเลยที่ทำมีอะไรไม่เห็นแม่สู้กันนั่งยังช้ามาเล่าเรื่องนี้ยังก็อีอารีโควิดกูได้ยินเสียงดังมาเสียงน่าเวเนลาเล่าตัวเองกูเลยล้วนเล่าเนี่ยเปลี่ยนเล่าเช่นนี้ไปไหมเสียงน่าเวเนลี่จอเนล่าใจอาจอาจอมาสู้ราจามาเปลี่ยนเปลี่ยนเดี๋ยวบุลุกเปลี่ยนไปอะไร อีอาร์วีโควิดกูได้ยินเสียงดังมาโควิด19ยังก็เปลี่ยนไปดูจะมาอีวันนี้เนี่ยงานเสร็จแค่ไหนเสียงน่าวันนี้เนี่ยงานเสร็จจอต้องยันนี้บ้าชีเรลุตีอาบาร์เลยเสียงน่าวันนี้มีค่ะที่ก้าอาพีเสียงนี้ก้าลูกตัวมารีลูกยาร์เลยเอาเชื่อใจลูกดีกูลูกยาร์เลยลูกแต่ยังพิจารณาเสียงจีเอเสียงโอเล่พีอีอาร์วีเซนต์ได้ตามเงินแค่ไหนพีเต้ตัวเราเก้ามีสุขะคุลูเปียบยาบาร์เลยวันนี้ยังได้เกษตรได้ไม่แม่เลยดูดิบ้ามาไม่ใส่จันนโรสุ่ยเอง ก็จุดีเนี่ยก็มุ่งเรื่องนี้เรื่องเดียวได้ตัวเราจะรอตัวเราพามาไม่ใส่ตัวเราจะเกษตรยังไงแค่ไม่ได้เนี่ยเราลูกบีเรลูน่าเอ็กซ์ก็น่าจะเรียกอีเด็กกิจสาวเอฟซีบีนอตชาลูกอาชาวเอฟซีบีผู้ทำมาส่วนจันโอเซนทำมาส่วนดิสันตาเอส่วนจันโอเอาซีจีนี่มีอายุตรงอะไรเอาซีจีนี่มีอายุตรงเนาะเพราะว่าไอซีเอชดีอยู่จ้ารอจันโอเราเปลี่ยนสีเดียเปลี่ยนสีเดียตัวเราไปไลน์เนี่ยตัวเราลูน่าเกรนน่ามาทารายเจ้าเดียที่มาส่วนจันโอเราเปลี่
ပြီးတော့ရှင်လူနာလေးစီကိုအချိန်မီရောက်အောင်ပို့တယ်နောက်တစ်ခါလူနာလေးစီပစ္စည်းပို့တာရှိတယ်ဗိုလန်တီးယားတို့ကတော့ဒီမှာတော်တော်ကြီးအရေးပါပါတယ်စေနာဝန်ထမ်းကုံဝေးလေးအောင်ကအေရီစင်တာအထူးချမှတ်ကုသဆောင်အေစီယူမှာစေနာဝန်ထမ်းလုပ်နေသူပါစေနာဝန်ထမ်းလုပ်ရင်းကကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရလို့လူနာအနေနဲ့ကုသဆောင်ကိုပြောင်းရွှေ့ကုသခဲ့ရပါတယ်အခုတော့အထူးချမှတ်ကုသဆောင်အေစီ
ပြုစုဆောင်ရှောက်ခဲ့သူတွေကစုံပါသွားသူတွေရဲ့ရုပ်လောင်းတွေနေရတာဟာလေသူ့အတွက်အတော်စိတ်မသက်မသာဖြစ်ရတယ်လို့ဆိုပါတယ်။ပန်းနေပြပန်းနေပြီးတော့နောက်တစ်ခုကအစ်စပါရီနေရတဲ့အချိန်ဒီမှာတော်တော်ကြီးကိုစိတ်ဘယ်လိုပြောမလဲဟာတတကြီးဖြစ်တယ်ဗျ။ပြီးစီချင်းပြီကိုဗစ်ကိုဘယ်လိုပြောစိတ်မကောင်းဖြစ်ရတော့ကိုကပဲသွားပြီးတော့ နေစင်ပေါ့သူရဲ့ဝေယဝေစာတွေလောက်ပေးသမင်းမစားစံပုံးမတောက်လို့ရှိရင်သုံးချင်းစီစိတ်ရှိရတဲ့ထိုင်ပြီးခွန့်ဘယ်လိုပြောအဆအဆုံးလိုက်လို့စကားတွေပြောအားပေးစကားတွေပြောသူအဲ့ဒီထဲမှာဆိုရင်ICU အစ်ပါချက်တော်တဲ့ဥစ္စာမျိုးတွေကကျွန်တော်တို့တော်တော်ကြီးကိုစိတ်မကောင်းဖြစ်ရတယ်။လာတွေပဲသူနာပြုတ်တင်တဲ့အကြောင်းရန်ကုန်မှနီးပြဒေါ်ကြီးခိုင်ဟာကျောင်းတွေပိတ်ထားစဉ်အချိန်တွင်အရာရေးစင်တာမှာစေရနာဝန်ထမ်းလာလုပ်နေပါတယ်။ကျမကြီးဝန်ထမ်းနေကိုဗစ်ရောဂါကူးစက်ခံရပြီးအင်အားနည်းလာတဲ့သတင်းတွေကြားရတိုင်းစိတ်မကောင်းဖြစ်ရတာကြောင့်ပြည်သူတွေကိုထုတ်ပြန်ထားတဲ့ကျမကြီးလမ
ကျွန်တော်တို့ကျမတွေဝန်ထမ်းတွေအရင်ပင်မန်တွေပဲပြီးအခုဆိုလို့ရှိရင်ကျမတို့ကအကြီးပိုင်းအက်ဒမင်နေရာမှာတာဝန်ယူထားရတယ်ဆရာမတွေကအရင်ကဆိုကြရားပြင်းနေဆိုတာမထီခဲ့ဘူးအခုကြရားပြင်းနေပါထီသွားပြီဆိုတော့တနင်္ဂနွေကထီသွားနေသွားပြီအဲ့တော့ပြင်းနေတွေမှာလဲပိုစတစ်လူနာတွေထွက်နေတဲ့အတွက်ကြောင့်အဲ့ဒီပြင်းနေကနေဒီနေဟာကိုရန်ကုန်မြို့လာပြီးလှူအားပေးရတော့မယ်ဆိုပြင်းနေတွေကအများကြီးမ
ရှိပါတယ်အဲ့လိုရှိနေတဲ့အတွက်ကြောင့်ရှိတဲ့လူနဲ့ဒီမှာကျမတို့ရန်ရတယ်ရန်ကုန်စင်းယုံကြီးမှာမေဇေးဆရာဝန်ကြီးဒေါက်တာဖြူခင်မိုးကတော့ကိုဗစ်-19ရောဂါကိုကုသဖို့တိကျတဲ့စိတ်မရှိသေးတာကြောင့်အဖြစ်ခင်ကာကွယ်တာကိုပိုလှုံ့ဆော်ရမယ်လို့ပြောပြပါတယ်ဒါအပြင်ကိုဗစ်-19ရောဂါတိုက်ဖျက်ရေးမှာကျန်းမာရေးဝန်ထမ်းတွေလူကုန်ထုတ်သုံးနေရတာကြောင့်ကိုဗစ်မဟုတ်တဲ့အခြားရ
Sweet in our Tamaruta Akong Totong Ha. As with Tamaru, Ponga, and Loka, Tamaru, the Craig and Ma, Missy Pede, who be my hot door, Dunario, Tamaru, Missy Pain, person who be my low pain, who be my hot pain, pinned it, Dunario, who be the Lube, a team at Tarnet, a marble, not say you know, Malana, and then they need a honey, she double. And on who be your mamma hot day. Jadi yoga kan sehari ada lumbi itu aja, cuma lu kurang pun berpena. Hari itu aja, cuma lu bawa ni tau pihon yang bawa, di tu mah bawa ni macam tu ni, di tu si kan lain nama, di tu beko tengco lain mah, apa lama cuma lu bawa ni lu tu pihon lu lain apa. Covid sendiri mah sih nama ni lu ni tu ni gua meci dekah, di yoga ni biro mah empiamu sumpah caca ni lu coba aja bari, tapi mah terus ni pemain ni ni caca bari. Sirna wenan ni deh, pemain muda makan air lu, empian tua jaya tu re. Lepas ini sajau empian yang tu re ni, kopi yoga kusak kaya tu re jau. Sirna wenan yang hari le deh, pih pih yola babi. Tapi me kalau si jau yang nak tanya re, siapa yang lumuh yang lengan kena re halai, di tapu tau makan air nore cini ma, pian le sama jarum apa. Jika selam yang mana ni deh, pih kusak muno ni, cama ini wenan ni deh, sirna wenan ni deh, cegong lepan cama re jau, cini re mati naik mati naik pih pu ya. Yang jahat hari, cemai nanyo jadi gulai na jabo, cemai bukan ni kan, tadi dong pujah tajam hari, kan ya?